မင်္ဂလာပါရှင်ဒီနေ့ကြည်ပြာက exe မှာ formula တွေတွက်ပြီးလို့ချင်ရင် error တွေတွေ့လိမ့်မယ်အဲ့ဒီ error တွေနဲ့ပတ်သက်ပြီးတော့မှဘယ်လို error တွေဆိုရင်ဘယ်လိုဖြေရှင်းရမလဲဆိုတဲ့အပိုင်းလေးကိုအတိအကျ sharing လေးလုပ်ပေးသွားမှာဖြစ်ပါတယ်အဲ့တော့ညီမကတော့ကြည်ပြာပါအဲ့တော့ညီမဒီနေ့ဒီ exe မှာပေါ့နော် exe မှာကိုအရင်တစ်ပတ်ကတော့ exe function တွက်နေတဲ့အချိန်မှာတွေ့တဲ့ error ပေါ့ error ဆိုတာအထက်ကို formula တွေကဆက်ပြီးတော့တွက်လို့မရတော့ဘူး error တွေနဲ့ပတ်သက်ပြီးတော့ဘာကိုကဘယ်နေရာလေးတွေမှာမှားလဲဆိုတာကိုတစ်ဆက်တည်းကြည့်တာ formula အဖြစ်ထွက်အောင်တွက်တာအခုဒီနေ့ sharing လေးလုပ်ပေးမယ့်ဟာလေးကကြာပါလိမ့်လဲဆိုရင် formula တွက်ပြီးသွားပြီအဖြေတွက်အဖြေထွက်တယ်ဒါပေမဲ့တစ်ခါတလေမှာအဖြေထွက်မဲ့မှန်ကန်တဲ့အဖြေအစားပေါ့နော်error တွေတက်လာတယ်ဥပမာဆိုကြပါစို့ညီမတို့အများဆုံးတွေ့ရဲ value error တွေ null error တွေ any error တွေ refresh error တွေပေါ့နော်အဲ့လို error တွေကအစားထိုးပြီးတော့ရောက်လာတယ်အဲ့တော့အဲ့ဒီ error တွေပါကြောင်တက်လဲဥပမာ value error ဆိုရင်ဘယ်လိုအခြေအနေမှာမှားတက်လဲဆိုတဲ့အကြောင်းအရာလေးတွေဥပမာ null error ဆိုလို့ရှိရင်လဲသူတို့ဘယ်လိုအခြေအနေမှာမှားတက်လဲဆိုတဲ့အကြောင်းအရာလေးတွေကိုညီမဒီနေ့အတိအကျ sharing လေးလုပ်ပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီမှာအခုဆက်ဆောက်ဆုံးတွေ့ရတဲ့ value error value error ကဘယ်လိုအခြေအနေမှာတွေ့ရလဲဆိုလို့ရှိရင်ညီမတို့စာသားနဲ့ဂဏန်းနဲ့ miss မဖြစ်တာပေါ့ဥပမာဆိုကြပါစို့ဒီမှာရှိနေတဲ့အာဒီရေးလိုက်မယ်ညီမချင်းလေးထုတ်လိုက်မယ်ဒါမှမဟုတ်လို့ရှိရင်လည်းကိုကဟိုစာသားလေးရေးလိုက်တယ်100ရယ်10ရယ်ပေါ့အဲ့10မှာမှကိုက PCS တွေပါထည့်ထားတယ်ပေါ့နော်အဲ့လိုမျိုး100နဲ့10နဲ့ကိုမြောက်ချင်တယ်ဟုတ်ပြီဒါဆိုညီမချင်းလေးထုတ်လိုက်မယ်100အမြောက်10ပေါ့အနာခောက်လိုက်တယ်ဆိုလို့ရှိရင်ဒီမှာကဂဏန်ဒီမှာကစာသားအဲ့လိုမျိုး miss မဖြစ်တဲ့အပိုင်းလေးတွေကိုတွက်တဲ့အခါဆိုလို့ရှိရင်ညီမတို့ value error ထွက်ပါတယ်အဲ့တော့ကိုက value error ထွက်တယ်ဆိုရင်ကိုယ့်ရဲ့ data မှာတစ်ချက်ပြန်စစ်ပါစာသား format တွေပါနေတာလားစာသား format တွေပါနေတယ်ကိုကမဖြစ်မနေစာသား format လေးသုံးရမယ်ဆိုလို့ရှိရင်ညီမတို့ number format နဲ့ချိတ်ဆက်ပြီးတော့သုံးလို့ရပါတယ်အဲ့တော့ကိုက30ဆိုတဲ့ဂဏန်းလေးကိုတော့တွက်ချက်မှုဖြစ်မြောက်ခြင်းနဲ့အနောက်က PCS ဆိုတဲ့စာသားလေးကိုတော့အမြင့်လေးပဲပါစေခြင်းနဲ့ဆိုရင်ညီမတို့ number format သုံးလို့ရပါတယ်အဲ့တော့ဒီမှာ number format များလေးကိုနှိပ်လိုက်ပါ custom ဆိုတာလေးရှိပါတယ်ဒီ custom နေရာလေးမှာ0 space ချလိုက်မယ် double quote လေးခံလိုက်မယ် PCS ပေါ့နော် double quote ပြီးသွားပြီဆိုလို့ရှိရင် okay လေးနှိပ်ခဲလိုက်မယ်ဆိုရင်သူကဒီနေရာလေးမှာ30လို့ရေးလိုက်တယ်ဆိုရင် PCS ကအမြင့်လေးပဲပြပေးပါလိမ့်မယ်ဒါဆိုရင်ဒီလိုလေးပြပေးပါလိမ့်မယ်เนาะအဲ့တော့ညီမတို့အခုဒီလေးလပိုင်းက stay home color ဖြစ်နေတဲ့အတွက်ကြောင့်အိမ်မှာလည်းအားနေတဲ့အတွက်ကြောင့်ညီမ sharing လုပ်တဲ့အခါမှာနည်းနည်းကြာကြာလေးလုပ်ပေးပါမယ်သင်ခန်းစာကိုပြပြဝဝနားလည်မှုရှိအောင်အာဒီသင်ခန်းစာကိုညီမလေးလေ့လာလို့ရအောင်လို့အချိန်လေးပို့ပြီးတော့မှပြီးထားပါတယ်အဲ့ဒါလေးကိုစိတ်ရှည်ပြီးတော့မှလေ့လာပါเนาะကျေးဇူးပါအဲ့ဒါဆိုရင်နောက်တစ်ခုလေးရကြတော့ပါလဲဆိုရင် exe formula တွေတွက်တဲ့အခါမှာ number format မဖြစ်တာခုနကတော့လို့ပေါ့နော်အခုနကတော့လို့ညီမတို့ဂဏန်းမဟုတ်ဘဲနဲ့စာသားဖြစ်နေတယ်ဆိုရင်စာသားနဲ့ဂဏန်းနဲ့ miss မဖြစ်တဲ့အခါမှားပြီးရေးမိတဲ့အခါနောက်တစ်ခုက find function find function သုံးတဲ့အခါမှာစလုံးအကြီးအသေးမှားရတဲ့အခါမှာလည်းညီမတို့ value error ထွက်ပါတယ်အဲ့တော့ဒီမှာဒီနေရာလေးမှာအဲထားပါတော့ညီမကရှာကျင်တာလေးရဒီစကိုင်းဆိုတဲ့စာလုံးလေးရဲ့နေရာမြောက်ကိုရှာခြင်းနဲ့ပေါ့နော်အဲ့လိုရှာခြင်းနဲ့ဆိုရင်ညီမချင်းလေးထုတ်လိုက်မယ် find ပေါ့ဝယ်စားမယ်ပြီးရင် double quote လေးနဲ့စကိုင်းကိုညီမကစာလုံးအကြီးတွေနဲ့အကုန်လုံးရေးလိုက်မယ်ဒါမှမဟုတ်အသေးတွေနဲ့ရေးလိုက်မယ်စကိုင်းပေါ့ comma လေးခံမယ် within desk ကဒီထဲကပြင်ကွင်းပိတ်လိုက်တယ်အနာခောက်ချလိုက်တယ်ဘာဖြစ်လို့ value error ထွက်တာလဲဆိုလို့ရှိရင်ညီမတို့ find function ကစကလုံးအကြီးအသေးမှန်အောင်ရိုက်ပေးရပါတယ်။စကလုံးတွေကိုရှာတဲ့အခါမှာကိုယ့်ရဲ့စကလုံးကအကြီးဆိုရင်အကြီးတိုင်းမှန်အောင်ရိုက်ပေးရပါတယ်။အသေးဆိုရင်အသေးတိုင်းမှန်အောင်ရိုက်ပေးရပါတယ်။အဲ့လိုအခါမျိုးမှလည်းတွေ့ရတတ်ပါတယ်။ပြီးတော့ရင်နောက်တစ်ခါ array function တွက်တဲ့အခါမှာ control shift enter သုံးမဲ့အစား enter မှပြီးတော့မှသုံးလိုက်မိတဲ့အခါမှာလည်း value error ထွက်ပါတယ်။ဥပမာဆိုပါစို့ညီမတို့ကဒီ region ထဲမှာဒီကွက်တွေအားလုံးထဲမှာပေါ့နော်မန္တလေးကွက်ပါလားပါတယ်ဆိုရင်သူ့ရဲ့ amount တွေဆွဲထုတ်မယ်ဟုတ်ပြီဒါဆိုလို့ရှိရင်ညီမတို့က if လေးနဲ့တုံးလိုက်မယ်ဒီကွက်တွေအားလုံးထဲအားဆိုတော့ဒီကွက်တွေအားလုံးကိုမှတ်လိုက်တယ်ညီမချင်းထုတ်လိုက်တယ်မေးလိုက်တယ်တပည့်ကမန္တလေးပေါ့နော်ညီမတို့ကအခုက error ကိုအဓိကတင်တာဖြစ်တဲ့အတွက်ကြောင့် formula ဘိုင်းလေးတွေတွက်တဲ့အခါမှာနည်းနည်းလေးမြန်ပါလိမ့်မယ်နော် comma လေးခံလိုက်မယ် value true
True ဆိုတဲ့နေရာမှာကနန်းရခြင်းနဲ့ဟုတ်ပြီကနန်းလေးယူလိုက်မယ်ပြီးတော့အင်ကုန်မှာဘာမှမထဲတော့ဘူးတပည့်ကုန်းတစ်ခုပိတ်တယ်အနာခေါက်ချလိုက်တယ်အဖြေရပါဖြစ်လဲဆိုရင်ဒီခါလေကြလို့ရှိရင်အဖြေထွက်တယ်ဒီခါလေကြလို့ရှိရင်ပဲလို့အရာထွက်တယ်အဲ့လိုလေးတွေကြုံရတတ်ပါတယ်အဲ့တော့ဒီနေရာလေးမှာဆမ်းလို့ယူလိုက်မယ်ကွလေးစားလိုက်မယ်ကွလေးပိတ်အနာလေးခေါက်ချလိုက်တယ်ဒါဆိုရင်ตัวอดิมาဖြည့်တယ်ထွက်လာပါလိမ့်မယ်ဒါကမဖြစ်လို့လဲဆိုရင်ညီမတို့ if function ပါနေလို့ပါဟုတ်ပြီဒါဆိုညီမချင်းလေးထုတ်လိုက်မယ်ကွင်းလေးစားလိုက်မယ်ဒီကွင်းလေးတွေအားလုံးထဲမှာညီမချင်းလေးထုတ်လိုက်မယ်ပြီးတော့ရင်မန္တလေးပါလားပေါ့ဒါဆို MNDN လေးပါရင်မန္တလေးပါလားပါတယ်ဆိုရင်အဲမြောက်လိုက်မယ်ဒီကနန်းလေးတွေနဲ့မြောက်မယ်ပေါ့ပြီးတော့ရင်ကွင်းပိတ်တယ်အနာခေါက်လိုက်တယ် yes လောက်လိုက်တယ်အဖြေမထွက်ဘူးเนาะဆိုရင်ဒီမှာတွေ့ကြည့်လိုက်မယ်ညီမချင်းလေးထုတ်လိုက်မယ် if ပေါ့ကွက်တွေအကုန်လုံးထဲမှာညီမချင်းမန္တလေးလာကော်မာလေးခန့်လိုက်မယ်ပြီးတော့ရင်သူ့ရဲ့အမောက်ပြန်ပေးပါလွတ်လေးပေးလိုက်မယ်ကော်မာတပည့်ကုန်းတစ်ခုပိတ်ကွန်းပိတ်လိုက်အနာခေါက်ချလိုက်တယ်ဒါဆိုရင်သူက error တွေတက်ပါလိမ့်မယ်เนาะအဲ့တော့ညီမတို့ value error ဘယ်လိုအခြေအနေမှာဖြစ်လဲ generally ပေါ့เนาะအများသောအားဖြင့်တော့စာသားနဲ့ကနန်းနဲ့ miss မဖြစ်တဲ့အခါမှာပြန် ASA function တွေတွက်တဲ့အခါမှာ number format မဖြစ်ဘဲနဲ့စာသား format တွေပါနေတဲ့အခါခဏနေတယ်မှာစာသားတွေရောနေတဲ့အခါမှာတွေ့ရတတ်တယ်။နောက်တစ်ခုက fine function သုံးတဲ့အခါမှာစလုံးအကြီးအသေးမှားပြီးတော့ရေးလိုက်မိတဲ့အခါမှာလည်းတွေ့ရတတ်တယ်။ပြီးရင် array function တွေတွက်တဲ့အခါမှာ control shift enter အစား enter မှားပြီးတော့သုံးလိုက်မိတာ၄အဲ့ဒီလိုအခြေအနေမျိုးမှာဆိုရင်ညီမတို့ value error ထွက်ပါတယ်။အဲ့တော့value array လေးနဲ့ပတ်သက်ပြီးတော့မှနားလည်မယ်လို့ထင်ပါတယ်။နောက်တစ်ခုလေးကကြတော့ဗာလေးလဲဆိုလို့ရှိရင် na error na error ကတော့ဒါဆိုရင်ဒီနေရာလေးမှာဒီ error လေးတွေထွက်လာတာတော့သိပြီ။ဟုတ်ပြီအဲ့ဆိုရင်အဲ့ဒီ error ကိုဘယ်လိုကြုံမလဲပေါ့နော်။အဲ့ဒီ error ကိုကြုံမဲ့ function လေးရှိပါတယ် if error ပါ။ if error နဲ့ဖြေရှင်းလို့ရပါတယ်။အဲ့တော့ဒီ value ဆိုတဲ့နေရာမှာဒီကနန်းလေးယူလိုက်မယ် if error error ဖြစ်ခဲ့ရင်ဘာပေါ်ကျင်တာလဲဆိုရင်ထားပါတော့ညွာရဒီနေရာလေးမှာပဲအရှိမတွက်လိုက်မယ် if error ပြီးရင်အနောက်မှာ comma လေးခံလိုက်မယ် error ဖြစ်ခဲ့ရင်ဘာမှမပေါ်ပါနဲ့ခွင့်ပိတ်မယ်အနောက်ခေါက်ချလိုက်မယ်ဒါဆိုရင်ဒီလိုမျိုး formula တွေတွက်လို့ error ဖြစ်တယ်ဆိုရင် error ကိုတစ်ခါတည်းကြော်လို့ရတယ် if error function နဲ့တွဲပြီးတော့သုံးလို့ရပါတယ်ရှင် okay ဒါဆိုရင်နောက်တစ်ခုလေးရပါလေလဲဆိုလို့ရှိရင် na error ပါ na error ကတော့သူကဘယ်လိုအခြေအနေမှာဖြစ်တတ်တာလဲဆိုလို့ရှိရင်သူကတော့ formula တွေတွက်တဲ့အခါမှာ range တွေမှားပြီးတော့မှတ်မိတဲ့အခါမှာဖြစ်တတ်တယ်။နောက်တစ်ခုကကြတော့ intersection operator ပေါ့နော်ဒီ intersection operator မှာဒီ comma ရဲ့အစားပေါ့ပြောမယ်ဆိုရင် argument တစ်ခုနဲ့တစ်ခုရဲ့အစားကြားထဲမှာ comma မထည့်ဘဲနဲ့ space တွေမှားပြီးတော့သုံးလိုက်မိတဲ့အခါမှာဆိုလို့ရှိရင်ကျမတို့ na error ထပ်ပါတယ်အဲ့တော့ဒီမှာလက်တွေ့လေးကြည့်လိုက်ရအောင်เนาะဒါဆိုလို့ရှိရင်ညီမတို့ဒီမှာကနန်းလေးရေးလိုက်မယ်တဒါ2ပေါ့ဒါရဲ့အမောင်းပေါ့เนาะအဲ့ဆိုဒီမှာ100 200 300 400 500 600တဒါ2မှာဆိုရင်10 20 30 40 50 60ပေါ့เนาะအဲ့တော့ညီမတို့ဒီ array လေးတွေကိုတွက်ချင်တယ်။ဒါဆိုရင်ညီမချင်းလေးထုတ်လိုက်မယ် sum product function လေးနဲ့။အဲ့တော့သူကဒီမှာတောင်းတာက array 1လို့တောင်းတယ်။အဲ့တော့ array 1ဆိုတဲ့နေရာမှာကိုမှတ်ချင်တဲ့ argument ကိုမှတ်မယ်။ဟိုကိုမှတ်ချင်တဲ့ range ကိုမှတ်မယ် sorry နော်။ဒါလေးမှတ်လိုက်တယ်။ပြီးတော့ရင် comma လို့ခန့်ခိုင်းတဲ့နေရာမှာညီမတို့က comma မခန့်ဘဲနဲ့ဒီ intersection မှာ space ချလိုက်တယ်။ခွင့်ပိတ်လိုက်တယ်။အနာခေါက်ချလိုက်တယ်။ဒါဆိုရင်သိကြပါရဲ na error ထွက်ပါရဲအဲ့တော့ na error ထွက်ပြီဆိုရင်ညီမတို့စစ်ရမယ့်နေရာတနေရာပါပဲသူ့ရဲ့ array နှစ်ခုရဲ့ကြားထဲမှာ intersection နေရာကြားထဲမှာ comma ခံထားသလားဒါမှမဟုတ်ရင် semicolon တွေမပါပဲကျန်ခဲ့တာလားအဲဒါမှမဟုတ်ရင် space တွေမှားပြီးတော့မှထည့်ခဲ့မိတာလားဆိုတာကိုတစ်ချက်ပြန်ပြီးတော့စစ်ပေးပါတကယ်လို့ space တွေမှားပြီးတော့မှနှိပ်ခဲ့မိတယ်ဆိုလို့ရှိရင်တော့ comma တွေပြန်ပြီးတော့ထည့်ခဲ့ပေးပါပြန်အန္တရာယ်လေးခေါက်ချလိုက်တယ်ဆိုလို့ရှိရင်အဖြေမှန်ကန်စွာထွက်လာပါလိမ့်မယ်။ဒါဆိုရင်နောက်တစ်ခုလေးကတော့ any error ပါ။ any error ကတော့ညီမတို့ရှင်းသူကတော့များသောအားဖြင့်ဒီ lookup function တွေတွက်တဲ့အခါမှာသူလိုချင်တဲ့နေရာမှာ data မရှိတဲ့အခါမျိုး
blue function นี่มาย้อนดูอย่างไรส่วน lookup function นี่ h lookup function นี่lookup function นี่ match function นี่ index function นี่มาย้อนดูอย่างว่าเลยตัวพี่เดียร์ก็รอย้อนดูกูตัวลูกเจเนียมาจะได้ชาร์ลูมาดูเรียกคำยูเรจะได้ไม่ใช่เรียกคำยูเรจะได้มาเนี่ยคำยูเรมาเนี่ยรู้อันนี้เราทัดดาวย้อนดูตีจาวาเลยไหมรอได้เลยรอเนี่ยมูนาลูมาพิจารว่าอุนะโอเคน่าดูก็รอ hash มาเอร่าhash มาเอร่าเลยตีว่าเลย hash มาเอร่ารอเป็นลูกเชนนี่มีมาชินเลยสรุปเชยตัวรอเนี่ยรู้ยี่เด็ดดามาก็หลังเชนนี่เลยคำยูตรงหัว yes very เชนนี่มาอันนู้ดเด็ดทัศน์เลยคำยูมา hash มาเอร่าทัดดาวจงอาวาเลยไหมรออะไรเลยเป็นลูกพิเศษยามเลยถ้าว่ารอเนี่ยที่มา yes very ยี่ไลไหมตรงเจียเลยล้านนัทเอาเนสเซบอโน่ปีต่อไปถ้าเลี้ยวลองได้เลยเปลี่ยนไลน์ไหมเปลี่ยนก็เลยเปลี่ยนไลน์ไหมส่วนตัว hash มาเอร่าทับไปเลยแล้วที่เราไม่ hash มาเอร่าทับได้โซลูชันเนี่ยจะใช้สบายก็ยังก็เลยก็จีนีได้ละก็ยังก็เลยจีนีส่วนก็เลยให้ได้มาจะไปกลับในบีร์ก็เลยเปลี่ยนบีร์ฟิตพียงลูลูยาบาร์เลยถ้าก็จะนี่วะแล้วถ้าจะนี่เลยแบบมาตัวบีร์ฟิตพียงลูลูยาเลยส่วน home เนี่ยก็ alignment มีอะไรอยู่ในไลน์ปะปีต่อไปဒီထဲမှာ alignment နေတယ်မှာ test control ဆိုလေးရှိပါတယ်အဲဒီ test control ရဲ့အောက်မှာ shift to fit ဆိုလေးရှိပါတယ်အခုကသူကပြောမဲ့သဘောလေးကပြောတဲ့သဘောလေးကသူရိုက်တဲ့ data မှာကျဲကြီးသည့်ဖြစ်စေများသည့်ဖြစ်စေနည်းသည့်ဖြစ်စေတစ်ခါတည်းဆဲကွက်ကို fit လုပ်ပေးပါလို့ပြောတာနောက်မှကိုမလို့ခြင်းမှုဆိုရင်ဒီ shift to fit ကိုပြန်ပြီးတော့ဖြုတ်ခဲလို့ရပါတယ်ဒါလေးပါနော် shift to fit ပြီးရင် okay လေးနေခဲလိုက်ပါဒါဆိုရင်သူကဒီထားရတာညွန်တကွက်ထဲနေလို့เนาะအများကြီးနေခဲ့လိုက်ပါ alignment လေးထဲမှာ shift to fit လေးကိုအမှန်လေးချစ်ခဲ့လိုက်မယ် okay ဒါဆိုရင်ဒီမှာရေးလိုက်မယ်30ရဲ့4လ2000နဲ့မှာ20အနားခောက်ချလိုက်တယ် column ကျင်းလိုက်တယ်အဲ8 column ကျင်းတဲ့အတိုင်းပဲ long date သုံးလိုက်တယ်ဒီ column ရဲ့အကျင်းဒီ column site ထဲမှာပဲစလုံးလေးကတည်သွားချက်ရင်ချက်တယ်လို့စလုံးကကျဲလာတယ်ဒီလိုမျိုးလေးပေါ့ဒါဆို order under တော့30ရာမလို့တော့ဘူးเนาะအဲ့ဒါလေးသုံးလို့ရတယ်။နောက်တစ်ခုကကြတော့ yes way တွေမှာအနှုတ်တွေထွက်တဲ့အခါမှာ hash map error လုံးဝပြင်လို့မရပါဘူး။ဥပမာဆိုကြပါစို့ညီမတို့ကဒီမှာ start date and date ဆိုရင် start date က10ရက်5လ2020မှာစမယ်။ end date က25ရက်2လ2020မှာစပြီးမယ်ပေါ့နော်။ဒါဆိုလို့ရှိရင်ညီမတို့ကနေပြီးတော့ဒါကို start date အနှုတ်သွားပြီးတော့ end date သွားနှုတ်လိုက်တယ်ပြန်ဒါလေးကိုရက်ဆွဲလေးသုံးလိုက်တယ်ဒီလိုမျိုးလေးတွေဒါကကဏန်းသုံးထားလို့เนาะဒါမှမဟုတ်လည်းညီမတို့ကဒီရက်ဆွဲလေးရဲ့အရှိမနှုတ်ဆိုင်လေးထည့်လိုက်မိတယ်ဆိုရင်အဲ့ဒီရက်ဆွဲကဘာဖြစ်သွားလဲဆိုရင် hash map error ထွက်ပါတယ်အဲ့ဒီ hash map error ကတော့ column ဘလောက်ပဲကျင်းကျင်း shift to fit ဘလောက်ပဲသုံးသုံးအဲ့ဒီ hash map error မပြောက်ပါဘူးအဲ့တော့အဲ့ဒီလိုမျိုး hash map error ဒီ column ကိုအခြေပြုပြီးတော့မှပြင်လို့ပြင်လိုက်တဲ့အခါမှာသူကဘလို့မှပြင်လို့မရဘူးဆိုရင်ကိုယ့်ရဲ့ဖြစ်နေတဲ့ hash map error ကိုကြည့်ပေးပါကိုယ့်ရဲ့ hash map error မှာအနှုတ်ပါနေတာလားအနှုတ်ပါနေတယ်ဆိုရင်အဲ့ဒီအနှုတ်ကလေးကိုဖြတ်ပေးပါဘာဖြစ်လို့လဲဆိုရင်ညီမတို့ကရက်ဆွဲမှာအနှုတ်လက်မခံပါဘူးအချိန်နေမှာအနှုတ်လက်မခံပါဘူးအဲ့ဒါလေးတစ်ချက်သတိထားပေးပါပြန်နောက်ခါ reference error ပါ reference error ဆိုတာ refer ယူတာကိုပြောတာเนาะဒါဆိုရင် reference error ကတော့ဆက်ကွက်တွေကိုချိတ်ဆက်မှုမှန်ကန်မှုမရှိတဲ့အခါချိတ်ဆက်လို့မှန်ကန်မှုမရှိတဲ့အခါပြီးရင်ကိုချိတ်ဆက်ထားတဲ့ column တွေကိုဖြတ်လိုက်တဲ့အခါပြီးရင်ဒီ index function တွေမှာ row တွေ column တွေကိုမှားပြီးတော့မှတ်လိုက်မိတဲ့အခါမှာဆိုလို့ရှိရင်ညီမတို့ reference error ထွက်ပါတယ်အဲဆိုရင်ဒါလေးကိုလည်းနမူနာလေးပတ်ကြည့်လိုက်မယ်ဒါဆိုရင်ညီမဒီနေရာလေးမှာဒါဒါလေးတွက်လိုက်မယ်အမြောက်ဒီကွက်လေးယူလိုက်တယ်အန္တာခောက်လိုက်တယ်ဒီမှာတထောင်ထွက်တယ်အဲ့ဒီတထောင်ကဘာလို့သူ reference ယူထားလဲဆဲကွက်ကို link ချိန်ထားလဲဆိုရင် C3 နဲ့ D3 ဒီနေရာအဖြစ်ပြောမယ်ဆိုရင်သူ့ရဲ့ရှေ့နောက်နှစ်ကွက်ကိုသူ reference ယူထားတယ်အဲ့တော့ညီမဒီနေရာလေးကို copy လေးကူးလိုက်မယ်အန္တာလေး copy control C ပေါ့ပြီးတော့ရင် sheet 2လေးမှာ A1 မှာ control V သွားနေလိုက်တယ်တေးကြရဲ reference error ထွက်တယ်ဘာဖြစ်လို့လဲဆိုရင်သူ့မှာညွှန်းရမဲ့ data အရှိမနှစ်ကွက်မရှိဘူးမရှိတဲ့အတွက်ကြောင့်သူဒီမှာဘယ်ဟာကို reference ယူထားမှမသိတဲ့အတွက်ကြောင့် reference error ထွက်ပါတယ်ဒီမှာလည်းကြည့်လို့ရတယ်ရှေ့မှာလည်း reference နောက်မှာလည်း reference error သူညွှန်းထားတာမရှိဘူးမရှိတဲ့အတွက် reference error ထွက်ပါတယ်အဲ့တော့ကိုက
formulary ตัวบิโลเอ้ย formulary result ก็ไปยากจังนะเอ้ย function เอ้ย appeal ไปยากจังเลยส่วนนี้มารู้ copy กูร่าหรอกูร่าเว้ยแต่แบบเมื่อไปชาร์จเข้ามา regular ในปีบ้าไป special ตรงปีบ้าแต่ลีบ้าเนาะไป special ไป special ลีตรงปีบ้าปีต่อไป link ตรงปีบ้าแต่ส่วนนี้ตัวยังได้ไปกะชิวันเนี่ยกะอีทรีเนี่ยใช้ทาร์เรลูปอยู่ราวะเรากูว่าชิวันกะอีทรีเด็ดอ่ะเปลี่ยนไล่ด่านเนี่ยทีว่ากะชิดูมาเลยออดู changes ผิดตัวเราตัวยาวาเลยไหมเรานี่ว่าชิวันเลยมาสังอาลูปยาไล่ไหมทางอายะทีมาเลย1500ออดู changes ผิดตัววาเลยถ้าการ reference error ตัวเด็ดเออร์บ่เนาะปีต่อไปนักคุยอาจารย์เราอุมาท้าวเรานี่ว่าทีมาก็ลองพิจารณาไปเลยไหมโอ้ดังส่วนตัวตู้มันเหมียวเสียนอกแทนยื่นทารีก็เลยไม่ชีโร่ไม่ชีโร่เลยด้วยจังตู้เนี่ยบางก็ก็เลยมา reference เนี่ยตัววิโรยมาเลยรอเซกันเนี่ย reference เนี่ยตัววิโรเหมียวไล่ดอกพี่ก็ reference ทัลลาร์บ้านะรอรายละเอียดที่เช็ดติดทับบีบ้านักคุยอันไหนเมร่าไหนเมร่าเราชิมาเลยไหนเมร่าเราก็ได้ formula เรียกเทเลคามา formula สามารถมาเยี่ยมเรียกคามาด้วยเด็ดเอราวะformula สามารถมาเยี่ยมเรียกคามาด้วยเด็ดเอราวะอุบมาอันนี้ว่า formula เรียกเด็ดส่วนเด็ดชัวร์ตัวเย่ที่ insert function box กันนี่บีโร่ function อยู่ในบีโร่ตัวเด็ดเด็ดชัวร์จังเลยย้ายเทบีโร่ตัวเด็ดอุบมา sum product หรือ sum หรือตรงนี้ส่วนSUM SUM လို့ရေးရမယ်နေရာမှာကိုကမြဲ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  SUM anywhere မှာပြီးတော့ရိုက်လိုက်တယ်ပြီးရင် formula တွေဘာတွေခါရဲရိုက်ချလိုက်တယ်အနာခောက်ချလိုက်တယ်ဆိုရင်သူသိကြတဲ့ name error ထွက်ပါတယ်အဲ့တော့အဲ့လို name error ထွက်တယ်ဆိုရင်ကိုရေးထားတဲ့ formula စာသားကိုပဲအရင်စစ်ပါ formula စာသားတစ်ခုခုမှားနေတယ်ဟုတ်ပြီအဲ့ဆိုအဲ့စာသားလေးပြင်လိုက်ရင်အဖြေထွက်ပါတယ်ဒါလေးကတော့ညီမတို့ name error လေးနဲ့ပတ်သက်ပြီးတော့မှလေ့လာတာပါနောက်တစ်ခု number errornumber error ကတော့ဗာလေးလဲဆိုလို့ရှိရင်ညီမတို့ဒီ formula တွေထဲမှာဒီ excel ကသူ supported လုံးမပေးတဲ့ခဏန်းတွေကိုရေးမိတဲ့အခါမျိုးတွေဒါမှမဟုတ်လို့ရှိရင်ညီမတို့ဥမာနောက်ပိုင်းဒီ rate function တွေပိုင်းတွက်တဲ့အခါငွေကြေးနဲ့ပတ်သက်ပြီးတော့တွက်ချက်တဲ့အခါမှာအဲ့ဒီခဏန်းတွေထဲမှာ dollar sign တွေလို့ comma sign တွေလို့မှားထည့်ပြီးတော့တွက်မိတဲ့အခါဆိုရင် number error ထွက်ပါတယ်ဒီမှာတစ်ချက်လေးလေ့လာကြည့်လိုက်မယ်အခုမှညွှန် square root လေးရှာမယ်အနုတ်နိုင်ဆိုပြီးတော့မှရှာကြည့်လိုက်မယ် SURD square root အဲ့တော့အနုတ်နိုင်လေးယူလိုက်တယ်ကွင်းပိတ်တယ်အနာခေါက်ချလိုက်တယ်ဘာဖြစ်လို့လဲဆိုရင် excel က square root မှာသူ support လုပ်ပေးထားတာက positive number ပဲ support လုပ်ပေးထားတယ်ဒါပေမဲ့ညွှန်ရ negative number ကို square root တွက်တဲ့အခါမှာ excel က unsupported ဖြစ်နေတဲ့အတွက်ကြောင့် number error ထွက်ပါတယ်ပြီးတော့ရင်နောက်တစ်ခုလေးရကြတော့ dollar sign နေမှာပြီးတော့ထည့်လိုက်မိတဲ့အခါဥပမာဆိုကြပါစို့1000ကောမာဒီလိုတွေပါကိုရေးလိုက်တယ်ဆိုလို့ရှိရင်အဲ့ဒါလေးကိုအမြောက်နှစ်တွေပါ3နှစ်နဲ့တွမြောက်တယ်ဆိုရင်ခါလေးကြရင် value error number error တွေထွက်တာကိုတွေ့ရပါလိမ့်မယ်အဲ့ဒီလိုအခြေအနေမျိုးမှာဆိုရင်တော့ကိုရေးထားတဲ့ function ရဲ့စာသားတွေထဲမှာခဏန်းနေတယ်မှာ comma sign တွေပါနေတာလားအနုတ် sign တွေပါနေတာလားဆိုတာကိုတစ်ချက်ပြန်ပြီးတော့စစ်ပေးပါပြီးရင်နောက်ဆုံးတစ်ခုလေးကတော့ deficiency 0 errorဒါလေးကတော့ရှင်းပါတယ်ညီမတို့ formula တွေတွက်တဲ့အခါမှာစာကိန်းပေါ့နော်စာကိန်းက0တော့မဟုတ် blank ဖြစ်နေတဲ့အခါမှာဆိုရင် division 0 error ထွက်ပါတယ်ဒီမှာဆိုရင်နမူနာလေးတွက်ကြည့်မယ်ဆိုရင် PC အခု1500ရှိတယ် PCS ပေါ့နော်မအိုင်ထမ်းပေါ့ဒါမှမဟုတ်ရင်လည်းရှင်းလိုက်မယ် PC ကအခု1000ရှိတယ်ပကင်ထုတ်မယ်ပြီးတော့ရင်လက်ချက်ဘယ်နှခုလဲသိကျင်နေဟုတ်ပြီဒါဆိုရင်ညွှန်ရပကင်ထုတ်မယ်ဆိုရင်တွက်ပြရမယ် function လေးပေါ့ဒါဆိုရင်24ပကင်ထုတ် sorry 24ခုကိုတပကင်ထုတ်မယ်24ခုကိုတပကင်ထုတ်မယ်ဆိုရင်ပကင်ဘလောက်ထွက်မလဲဆိုတာကိုသိကျင်နေဆိုရင် mod sorry question function နဲ့တွက်လို့ရတယ်အဲ့တော့ညီမချင်းလေးထုတ်လိုက်မယ် question အဲ့တော့အောက်မှာသူတောင်းထားတဲ့ argument နှခုရှိရဲ့ numerator ရဲ့ denominator ရဲ့ဆိုရင်numerator ဆိုတာ tk ကိုမှရှိတဲ့တထောင်ကိုတီးမယ် denominator စာကိန်းဘယ်လောက်နဲ့စာကျင်တာလဲ24နဲ့စာမယ်ခွင့်ပိတ်အန္တခေါက်ချမယ်ဒါ41ဖြည့်ထွက်သွားတကယ်လို့များအဲ့24မှာကိုကမှားပြီးတော့များဟိုဒီတိုင်းလေးထားပြီးတော့တွက်လိုက်မိတယ်ဆိုရင်သူဖြည့်မထွက်တော့ဘူးပြီးတော့ရင်နောက်တစ်ခါကျတော့ကိုကဒီ24ကိုရိုက်ထည့်ထားလိုက်မယ်ပေါ့
ဒါဆိုရင်ညီမကြီးလေးထုတ်လိုက်မယ် QUDI ရဲ့ဒီ equation 1024အနာခောက်လိုက်တယ်အဖြေထွက်တယ်အဲ့တော့မှကိုကကဏ္ဍကိုသွားပြီးတော့မှားပြီးဖြတ်လိုက်မိတာတွေပါတယ်ဆိုရင် division 0 error ထွက်ပါတယ်အဲ့လိုမျိုး error တွေထွက်တယ်ဆိုလို့ရှိရင်ကိုရဲ့ကဏ္ဍကိုရဲ့ဆက်လက်ပေါ့နော်ဆက်လက်ရဲ့အကွက်ကိုကြည့်ပါကိုရဲ့ဆက်လက်ရဲ့အကွက်ကတခါတလေ blank ဖြစ်သွားတာလား0မှားပြီးရေးမိတာလားဆိုတာကိုစစ်ကြည့်ပေးပါတကယ်လို့စစ်ကြည့်လို့မှားတယ်ဆိုရင်ပြန်ပြီးတော့အဖြေပြန်ပြီးတော့ပြင်လို့ရပါတယ်ဒါလေးကတော့ဒီရှိခုလေးကတော့ညီမတို့အိစဲမှာ formula တွေတွက်ပြီးလို့ချင်ရင်ဖြစ်လာတဲ့ error အပေါ်မှာဘယ်လို error ဆိုရင်ဘယ်လိုနေရာမှာတိကျဆက်ရလဲဆိုတဲ့အကြောင်းအရာလေးကို sharing လေးလုပ်ပေးတာဖြစ်ပါတယ်။တချို့သိပြီးသားတွေရှိပါတယ်။တချို့လည်းမသိသေးတဲ့သူတွေရှိပါတယ်။အဲ့တော့ဒီသင်ခန်းစာလေးကအကရိုမရိုမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုလို့ရှိရင်အခြားသင်ခန်းချင်းတွေကိုလည်းအိစဲစကေးမြင့်တင်လို့ရအောင်ပြန်ပြီးတော့ sharing လေးလုပ်ပေးစေချင်ပါတယ်။နောက်တစ်ခုကကြည့်ပြတော့ဒီအိစဲနဲ့ပတ်သက်ပြီးတော့မှကိုယ့်ရဲ့လုပ်ငန်းခွင်မှာဖြစ်နေတဲ့ပြဿနာကိုသိချင်တဲ့အကြောင်းအရာလေးတွေရှိတယ်ဆိုရင်ဒီဗီဒီယို lesson လေးရဲ့အောက်မှာဘာအကြောင်းအရာနဲ့ပတ်သက်ပြီးတော့လေ့လာချင်ပါတယ်ဆိုတဲ့အကြောင်းအရာလေးကိုလည်းရေးပေးခဲ့ဖို့တောင်းဆိုပါရစေ။အဲဒီလိုမျိုးဗီဒီယို lesson တွေနဲ့ online ကနေလေ့လာရတာအဆင်ပြေတယ်ဆိုလို့ရှိရင်ညီမတို့ KCC ကွန်ပျူတာသင်တန်းမန္တလေးမှာအခုလောလောဆယ်တော့ online ရပဲဖွင့်လို့ရတယ်ပေါ့နော်။ဒီ online class တွေရှိပါတယ်။အသေးစိတ်စိတ်ဝင်စားလို့မြင်မြင်ကျင်တယ်ကိုယ့်ရဲ့ ID skill ကိုယ့်ရဲ့ computer skill ကိုယ့်ရဲ့ excel skill ကိုမြင့်တင်ကျင်တယ်ဆိုလို့ရှိရင်ညီမတို့09 4443ညာနေ4646မှာဆက်သွယ်ဆောင်စမ်းမြင်မြင်နိုင်ပါတယ်ရှင်ကိုသိကျင်တဲ့အကြောင်းအရာအချက်အလက်အကုန်လုံးအသေးစိတ်မြင်မြင်နိုင်ပါတယ်အဲကျေးဇူးတင်ပါတယ်ရှင် stay home ကာလမှာကျန်းမာရေးလည်းကောင်းပါစေဘေးတော်တော်လက်ဆေးပါနော်ရေးလည်းများများတောက်ပါအသီးရွက်လည်းများများစားပါအကျမပြောရှင်သောဘဝလေးကိုပိုင်ဆိုင်နိုင်ပါစေ။မင်္ဂလာရှိသောနေ့ရက်တိုင်းကိုနေ့တိုင်းနေ့တိုင်းပိုင်ဆိုင်နိုင်ပါစေရှင်။ကျေးဇူးတင်ပါတယ်။